ဟိုဇင်ရဖရာတရားအမြဲလို့ဖြစ်တယ်ဟိုဒီတိုင်းနေရတာပို့ပေါ်ပပလူငယ်လို့ထင်ရတာပေါ့နော်ဇင်းစိတ်ထဲမှာဖရာတရားအမြဲရှိရဲ့ဒီလိုသွားရင်းလာရင်းနဲ့လေဟိုကိုယ်စိတ်ထဲမှာပေါ့နော်တမုတ်တကာလာလေးဖြစ်ဖြစ်ပါဖြစ်ရွတ်နေရရဲ့ပါရှိရဲ့ပေါ့နော်ဇင်ဖရာသွားစစ်စိတ်လေးနည်းနည်းဖြစ်လာရဲ့ပေါ့နော်ဖရာသွားစစ်စိတ်လေးဖြစ်လာတော့ဖဲရွတ်လိုက်ပို့ခိုင်းလိုက်တာပါဟုတ်တော်ဘာသာဝင်တယောက်အနေနဲ့ကို့အတွက်အနေရဲ့အကင်းဆုံးကဖရာတရားပဲပေါ့နောตาจินสิงห์นี่ขึ้นมาแล้วเนาะพญาตาจินสิงห์ขึ้นมาเพยุเปียวๆเพยุไล่ปุคายนะว่ะนี่ตะจันก็ทรีชูก็ไม่ใช่หรอกอีนี่ตะจันนี่โลเว้ยปอนเนาะปอบาเลยเว้ยไอ้มาเว้ยนี่มั้ยโหพญาพ่อยซ้นล้องน่ะก็บาปอเนาะเอาล่ะเว้ยใช่ป่ะเลยครับนี่เสร็จลงนี่จ้าสรุปရှင်เนาะปอเนาะตั้นซ้นนี่ล้องน่ะใช่တယ်ဟိုငငယ်တော့ခလေးဆိုတော့ဥပုပ်တွေပါရောတော့မဆောင်ဘောเนาะဒီနှစ်တော့ဘယ်လိုလာအောင်မသိသေးဘူးညညတိုင်းဘောเนาะညာလိုက်ကိုနဝင်းဝင်းနဲ့ပြီးတော့အရင်ရက်တည်းဆိုပထန်းရွတ်တယ်ပေါ့နော်အခုရက်ပိုင်းကတော့ပထန်းတိတ်မရွတ်ဖြစ်တော့ဘူးကိုနဝင်းဝင်းနဲ့ပေါ့ဟုတ်ကိုနဝင်းကတော့မပြတ်ဘူးပေါ့နော်ဟုတ်ဝင်ပါအမြဲဒီတော့ပေါ့နော်ဖျားတရားလုံးနေရဆိုတော့လေနည်းနည်းပေါ့ဟိုအတိုက်ခိုက်တွေပါလေဆိုလို့ရှင်တော့နည်းနည်းရန်လေးပါလေနည်းနည်းအေးရပါတော့ဟိုကိုယ်မနာလို့လို့ပဲဖြစ်ဖြစ်ကိုယ်ချစ်လို့ပဲမုန်းလို့ပဲဖြစ်ဖြစ်တခုခုလောက်တာကိုပါလို့ဆိုလို့ရှင်ပေါ့နော်ကိုဖျားတရားလုံးထားအရှင်လေးနဲ့ခံနေရောနည်းနည်းကိုယ်ထိမဲ့အရာနည်းနည်းလေးကြော့တယ်ပေါ့နော်အဲ့လိုလေးရောထင်မိရဲ့ပြီးတော့နောက်ပိုင်းနေပေါ့နော်ဒီဇင်ဒီနောက်ပိုင်းနေမှာတတိထားမိရကြတော့နည်းနည်းပေါ့ကိုယ်ကံလေးကနည်းနည်းလေးတက်လာရလို့ပေါ့အရင်ခံစားမိတယ်ဟုတ်ဈေးရောက်နေရလဲတိတ်မကောင်းအဲ့ရက်တွေဆိုဈေးရောက်နေတိတ်မကောင်းစိတ်ထဲမှာလည်းတမျိုးကြီးခံစားရတယ်ပေါ့နော်နောက်ပိုင်းကျတော့မှကိုယ့်ကိုအားရင်ပေါ့နော်ဒီဈေးရောက်မဲ့အချိန်လေးနဲ့လွတ်တဲ့အချိန်လေးပေါ့မနက်ပိုင်းလေးပဲဖြစ်ဖြစ်နေ့လယ်ပိုင်းလေးပဲဖြစ်ဖြစ်ကိုယ့်ကိုဖရားတရားလေးပြန်လို့တော့နည်းနည်းလေးပေါ့ဟိုဈေးလေးပြန်ရအောင်ကောင်းလာရယ်စိတ်ထဲလည်းနည်းနည်းတန့်သွားရယ်လို့ခံစားရတယ်ဟုတ်တော့ဘာသာဝင်တယောက်အနေနဲ့ကို့အတွက်အနေရဲ့အကင်းဆုံးကဖရာတရားပဲပေါ့နော်ဟိုဇင်ကဖရာတရားအမြဲလို့ဖြစ်တယ်ဟိုဒီတိုင်းနေရတာပို့ပေါ်ပပလူငယ်လို့ထင်ရတာပေါ့နော်ဇင်းစိတ်ထဲမှာဖရာတရားအမြဲရှိရဲ့ဒီလိုသွားရင်းလာရင်းနဲ့လေဟိုကိုယ်စိတ်ထဲမှာပေါ့နော်တမုတ်တကာလာလေးဖြစ်ဖြစ်ပါဖြစ်ရွတ်နေရရဲ့ပါရှိရဲ့ပေါ့နော်ဟိုကို့အတွက်အနေရဲ့ကင်းစီခြင်းနဲ့ပေါ့နော်ကို့အတွက်လည်းအနေရဲ့ကင်းစီခြင်းနဲ့ပေါ့ကိုနဲ့တူတူပါလာတဲ့လူတွေလည်းအနေရဲ့ကင်းအောင်လို့ပေါ့နော်အဲ့လိုမျိုးလေးရွတ်ဖြစ်တာလေးရောရှိပါတယ်ဟုတ်မအေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်ဟိုဘောနော်အတိုက်ခိုက်တွေပါပဲရံအကုန်လုံးငြင်းစီရဲပေါ့နော်အဲ့ဒါကြောင့်မို့ဖရာတရားလေးကိုတော့
เมียเมียนั้นลบไปติเนี่ยบ่เนาะพญาตาลิเมียลบไปติเนี่ยกูว่าอเมียนั้นบดีสิทธิ์เตียมาถ่ายนายเนาะมาเว้ยพญาสิ่งชีลีตั้วไปอุ้งจิงชะไล่อยู่เนี่ยกูว่าบาไปกุตุลีตะคูย่าเลยบ่เนาะไอ้แต่จังมุโลอย่างนี้ไม่ลงนายเนาะมาเว้ยสิ่งเปียวซุบ่เนาะพญาสิ่งชีลีตั้วไปอุ้งจิงชะไล่อยู่เนี่ยกูแต่กุตุสุรากะเนเนลิพี่ๆชะไล่บ่เนาะไอ้แต่จังมุโลพญาตาลิอยู่รอมโหซั่วๆเมียๆลิลุกสิ่งชินเนี่ยบ่เนาะสิงห์อ่
ဒီနှစ်သက်မှာစိတ်အီးချမ်းသာခြင်းကိုယ်အီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆင်းလေးရဆုတောင်းပေးလိုက်ပါရှင်။